ตัตตนาโดนิณท่องกายะ63นิกอสันตะกะริท่องต้องอ่ะ43ตรงนิณ92กุลาบิโจเตยะณท่องณสันนะกุณิอิปิละ17ยะสนิณิไนออนไลน์มาฮอดจะอะตองอะละกัตตุปะมะตุอะนิชุอะปายฉอกเตยะริตนาโด วิปัตตนาชุโกงโกยัสสะปะกะสัตติรโหราเอ้อวิปัตตนาชุเด้อซอพาโกชุออกมาร้องซอขันธ์5บาโกเป้วิปัตตนาชุดาตะโมยกเวรณะติญญาติงขาระวิญญ์ลุสระขันธ์5บาโกอนิจจังทุกข์อนัตตะซอระ လက္ခဏာဤ၃ပါးဖြင့်ခဏငါးပါးပေါ်မှာရှုမြင်သုံးသပ်ရမယ်။ဝိပဿနာကိုလက္ခဏာရမဏိကဝိပဿနာလို့စာပေကျမ်းကနေပါသုံးတယ်။အမှတ်လက္ခဏာကနေပြီးတော့တရားကိုရှုတာ။ရုပ်ကိုရှုတယ်ဆိုတာဘယ်ရှုတော့ငါရှုတာတုံးဆို။အနိစ္စဆိုရှုတော့ငါရှု။ อนิสสอนี่เนี่ยชุดาเลยပြောတာဒါမို့ရှုပုံရှုနည်းကတော့อนิสสဒုက္ခอนัตตะရှုပုံရှုနည်းပဲဘာကိုရှုတာတုံးဆိုရုပ်เวทนาติญญาသင်္ခါရဝิญญ์ဆိုတဲ့ခန္ဓာ၅ပါးအဲ့လိုတော့ပေါ့အောင်မှာเนาะရုပ်ကိုရုပ်လို့သိတာပြောတာမဟုတ်ဘူးရုပ်ကိုရုပ်ကိုရုပ်ကိုရုပ်လို့သိတာက နမရူပပရိစ္ဆေရညာနဲ့ဆိုင်တယ်ညာတပရိညာနဲ့ဆိုင်တယ်ဝိပဿနာရဲ့အစအဝတ်ရှိသေးတယ်အဲ့ဒါရှုပ်ကိုရုပ်လို့သိတယ်ရှုပ်ရဲ့သဘာဝကိုသိတယ်အဲ့ဒါကညာတပရိညာအခမ်းမှာပထမဆုံးစတဲ့အခါကျတော့ရှုပ်ရဲ့သဘာဝလက္ခဏာအုံနေချာလို့ခေါ်တယ်သူ့ရဲ့ပင်ကိုယ်သဘာဝလက္ခဏာကိုကြည့်ရ အဲ့ဒါကိုသဘာဝလက္ခဏာရှုတော့ငါနေပြီးတော့ပြောင်းလဲဖောက်ပြန်တတ်တဲ့တရားဆိုတဲ့အနေနဲ့သူ့ကိုရှုအောင်အဲ့ဒီအချိန်မှာအနိစ္စမဟုတ်သေးဘူးเนาะလက္ခဏာကနှစ်မျိုးရှိတယ်လို့မှတ်ထားအောင်ပထမအစကသဘာဝလက္ခဏာသဘာဝဆိုတာတဘာဝအုံနေချာလို့ခေါ်တယ်သူ့ရဲ့ကိုယ်ပိုင်အမှတ်သား ဘယ်တရားပဲဖြစ်ဖြစ်ကိုယ်ပိုင်အမှတ်သားကလေးတွေရှိတယ်ကိုယ်ပိုင်အမှတ်သားလေးတွေအဲ့တော့ဝိပဿနာမရှုခင်တရားကိုတွေ့အောင်အာယုံကိုတွေ့အောင်ရှာတဲ့အခါကျတော့သဘာဝရှုတော့ငါနေပဲရှာမယ်သဘာဝလက္ခဏာကပဲရှာမယ်เนาะသဘာဝလက္ခဏာဆိုတာသူ့ရဲ့အများနဲ့မတူတဲ့သူ့ရဲ့ကိုယ်ပိုင်တိကျလက္ခဏာလေးတွေကိုဆိုလို့ဥပမာမယ်ဆိုရင် ရုပ်ဆိုတဲ့အထက်မှာလည်းပဲပထဝီမှာကက်ခလတ္တလက္ခဏာပြောတယ်မာတယ်ခက်မာတယ်ဆိုတဲ့သဘာဝဟာပထဝီရဲ့လက္ခဏာအာဘောကြတော့အပ္ပန္နလက္ခဏာဖွဲ့စည်းတယ်ဆိုတဲ့သဘောတေဇောကြတော့ပူတယ်ရင်ကျက်စေတယ်ဆိုတဲ့သဘော ဝါယောကြတော့တွန်းကနဲ့လှုပ်ရှားတယ်ဆိုတဲ့သဘောဒါသူ့ရဲ့သဘောပဲအဲ့ဒီလိုတွေ့မှတရားကိုတွေ့တယ်လို့ပြောပါသဘာဝလက္ခဏာရှုတော့ငါနေကြည့်ရဖန်သာဆိုရင်စိတ်နဲ့အာယုံဆုံမိတဲ့သဘောလေးဝေဒနာဆိုရင်အာယုံရတာကိုခံစားတဲ့သဘောသိတဲ့သဘောတင်ညာဆိုရင်မတန်းတင်တဲ့သဘောဒါသူကကိုယ်ပိုင်သဘာဝလေးတွေကိုပြောတာနော် วิปัสสนาชุรอมเสร็จปฐมตบาวะลักษณะก็สะอ่ะเอ้อแล้วเบ้คั้นมาชุรอ่ะแล้วสุญาตปริญญาลูกขอเลยนัมมารูปะปริเสรัญญะเนี่ยปิสยะปริกขะญาอสสุรุราวิปัสสนาเตยอัธุภิสวยไอ้นี่ก็สะอ่ะมั้ยดูเปล่าเนาะวิปัสสนาอัธุยินอนิสสทุกขะก็ไม่สะอ่ะอยู่ตบาวะอนิสสทุกขะสะอ่ะจ่อตัวไปดิ အောက်လို့ဆိုရင်ပထဝီကိုတွေ့တယ်ဆိုတာအတုံးခဲသဘောကိုတွေ့မှာပထဝီတွေ့တယ်လို့ခေါ်တာ
ဖွဲ့စည်းတဲ့သောအတွေ့မှာအာဘောတွေ့တဲ့ခေါ်မယ်။ပူရအေးရတွေ့မှာရှင်းချက်စည်းတဲ့သဘောတွေ့မှာဒေဇောကိုတွေ့တဲ့ခေါ်တယ်။တုံးကန်လှူရှားတဲ့သဘောကိုတွေ့မှာဝါယောလို့ခေါ်တယ်။ဒါသဘာဝတရားတွေရဲ့သူတို့ရဲ့ကိုယ်ပိုင်အမှတ်အလေးတွေရှိတယ်ပေါ့။အဲ့ဒီကိုယ်ပိုင်အမှတ်အလေးတွေကဝိပဿနာစပြီဆိုရင်တရားကိုတွေ့ဖို့အတွက်သူတို့ကိုအရင်တွေ့အောင်သိရမယ်။အဲ့ဒါပထဝီကိုတွေ့တယ်အာဘောကိုတွေ့တယ်ဒေဇောကိုတွေ့တယ်ဝါယောကိုတွေ့တယ်အလုံးဟာဒီတိုင်းပဲကိုယ်ပိုင်လက္ခဏာလေးတွေရှိကြတယ်အဲ့ဒီကနေပြီးတော့ဒီကိုယ်ပိုင်လက္ခဏာလေးတွေတွေ့တဲ့အသိဉာဏ်ကိုညာတပရိညာအခန်းလို့ခေါ်တယ်ဒီကိုယ်ပိုင်လက္ခဏာလေးတွေတွေ့တယ်ကိုယ်ပိုင်လက္ခဏာရှိတယ်သဘာဝတရားရဲ့အကြောင်းလေးတွေတွေ့တယ်အဲ့ဒီထီအောင်ကသဘာဝလက္ခဏာလို့ခေါ်တယ်အဲ့တော့ဝိပဿနာတရားအထုတ်လာလို့ရှိရင်သဘာဝလက္ခဏာကိုအရင်တွေ့အောင်ရှားရှားပြီးတော့မှအနိစ္စဒုက္ခအနတ္တဆိုတာတမိညာလက္ခဏာလို့ခေါ်တယ်ဖုံးဆိုင်ပေါ့တမိညာဆိုတာဖုံးဆိုင်လက္ခဏာအများနဲ့တူညီတဲ့လက္ခဏာဥပမာမဲ့ဆိုလို့ရှိရင်တဘောကိုပြောမဲ့ဆိုရင်မြေကြီးကနေပေါက်ပြီးတော့အကိုင်းအခက်နဲ့အရွက်နဲ့ပွင့်နေကိုရေပေါ်ရာဖြင့်ခြုံငေါ်လို့ရှိရင်တူညီမှုကိုကြည့်ပြီးသစ်ပင်လို့ခေါ်လိုက်တာအဲ့ဒီသစ်ပင်ကမှတခါဒါကတည့်ရပင်ဒါကသစ်ပင်နဲ့ပင်ဒါပပင်နဲ့ဆိုသီးသန့်ဟာလေးတွေရှိတယ်လေတည့်ရရွက်ရဲ့အနေထားပင်ရဲ့ပင်လေရဲ့အနေထားရောင်ရဲ့အနေထားမတူကြဘူးအကူပိုင်းပုံစံလေးတွေကွာကြတယ်အဲ့တော့တစ်ပင်လို့ခေါ်တာအာလုံးဆိုင်တဲ့အမည်လူလို့ခေါ်တာလည်းပဲအာလုံးဆိုင်တဲ့အရာတစ်ခုပဲအဲ့ဒီမှာဖသူဘဲဝါလို့ခေါ်တာကြတော့သူ့ရဲ့ကိုယ်ပိုင်းလေးတွေပေါ့နော်အဲ့ဒါလိုပဲသဘာဝတရားတွေမှာသူတို့ရဲ့ကိုယ်ပိုင်းအမှတ်သားလေးတွေရှိတယ်အဲ့ဒီကိုယ်ပိုင်းအမှတ်သားလေးတွေ ਨੇ ရှုမှတ်ရမယ့်တရားကိုရှင်းဥစွာသိအောင်လုပ်တယ်ပြီးတယ်ပထဝီတွေ့ပြီအာဘောတွေ့ပြီတေဇောတွေ့ပြီဝါယောတွေ့ပြီစိတ်ကိုတွေ့တယ်ဝေဒနာကိုတွေ့တယ်သင်ညာကိုတွေ့တယ်သင်္ခါရကိုတွေ့တယ်ဆိုတွေ့ပြီးရဲ့အခါကျတော့မှဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းကိုကတွေ့တယ်အဲ့ဒီနောက်ရောက်ပြီဆိုတဲ့အခါကျတော့မှပထဝီပဲဖြစ်ဖြစ်အာဘောပဲဖြစ်ဖြစ်တေဇောပဲဖြစ်ဖြစ်ဝါယောပဲဖြစ်ဖြစ်နန္တရားတွေပဲဖြစ်ဖြစ်ဖြစ်ပြီးရင်ပြောက်ွယ်သွားတဲ့သဘောကြောင့်အနိစ္စလို့ခေါ်တာအဲ့ဒါကြတော့အာလုံးနဲ့ဆိုင်တဲ့အမှတ်လက္ခဏာပဲအဲ့ဒါသမသနာညာအဆင့်ရောက်မှအဲ့ဒါကိုသိတာစတာအဲ့ဒီကစာအမှအဲ့ဒါကိုကြည့်ပြီးတော့လက္ခဏာရမဏိကဝိပဿနာလို့ဒိသဒုက္ခအနတ္တလို့လက္ခဏာအာရောပိတဝါလက္ခဏာပေါ်တင်ပြီးတော့ရှုတယ်ဆိုတာအမှန်ကတရားကိုကြည့်တယ်တရားကိုတွေးတာပဲတွေးတဲ့အခါမှာသူ့ရဲ့သဘာဝလက္ခဏာရှုတော့ငါတွေးတာရှိတယ်တာမင်းညာလက္ခဏာရှုတော့ငါတွေးတာရှိတယ်ဝိပဿနာလုံငန်းအစမှာသဘာဝလက္ခဏာရှုတော့ငါနေတရားကိုတွေးတယ်နောက်ပြီးတဲ့အခါမှာအနိစ္စဒုက္ခအနတ္တဆိုတဲ့တာမင်းညာအများပုံဆိုင်လက္ခဏာကနေစပြီးတော့ရှုရမယ်သမညာလက္ခဏာပေါ်မှာတက်ပြီးတော့ဖြစ်သွားတယ်ပေါ့အဲ့တော့ဝိပဿနာရဲ့အလုတ်ကိုအနိစ္စဒုက္ခအနတ္တကတော့မစနဲ့ပေါ့စရမှာအဲ့တော့တရားမတွေ့ဘဲနဲ့အနိစ္စဆိုတာတော့တွေ့လို့မရဘူးလေအနိစ္စဆိုတာလည်းဒီတရားကိုပဲပြောတာပဲဒီတရားရဲ့သဘာဝလက္ခဏာကိုပဲပြောတယ်ဟုတ်သမညာလက္ခဏာကိုပဲပြောတာဖြစ်တယ်အလုံးကိုခြုံငုံရှိတဲ့အခါမှာခန္ဓာငါးပါးအလုံးရဲ့လက္ခဏာကအနိစ္စဒုက္ခအနတ္တရူပခန္ဓာရဲ့လက္ခဏာကဖောက်ပြန်ခြင်းဝေဒနာလက္ခဏာကခံစားခြင်းသင်္ခေခန္ဓာလက္ခဏာကမှတ်သားခြင်းသင်္ခါရခန္ဓာလက္ခဏာကစိတ်ဆော်ခြင်းဝိညာဉ်ခန္ဓာလက္ခဏာကအာယုံကိုသိခြင်းဒါက individual ကိုယ်ပိုင်လက္ခဏာတွေလို့ခေါ်တာကိုယ်ပိုင်လက္ခဏာတွေ့မှရုပ်ဝေဒနာသင်္ညာသင်္ခါရကိုတွေ့တယ်လို့ပြောတာပြီးပြီဆိုတဲ့အခါမှာအလုံးနဲ့ဆိုင်တာအနိစ္စဒုက္ခအနတ္တအဲ့ဘောတဆင့်တက်သွားတာအဲ့ဒီကျတော့ဝိပဿနာလမ်းကြောင်းဝင်သွားပြီလို့
ဒါကြောင့်မို့မြတ်စွာဘုရားကမနေ့ကယဟန်နေကိုပြီးတယ်ရူပနိစ္စံဝါအနိစ္စံဝါရုပ်ဟာနိစ္စလားအနိစ္စလားဆိုတာသမညာလက္ခဏာအနေနဲ့ပြီးတာဖြစ်တယ်ဟောပြီးပြီးတဲ့အခါကျတော့မှမြတ်စွာဘုရားကယဟန်နေရဲ့အဖြေပေါ်မှာအနိစ္စဒုက္ခအနတ္တလို့ဖြေထားပြီးတဲ့အခါမှာအဲ့ဒါလို့မမြဲတဲ့တရားမမြဲမှုတွေကအမြဲတမ်းနှောက်ရှက်နေတဲ့တရားအမြဲတည်းကအမြဲတမ်းနှောက်ရှက်နေလို့ကိုယ်လိုတိုင်မဖြစ်တဲ့တရားကိုငါဟာလို့ရှင်သင်တော်ပါမလားတို့ဆိုလို့လေမြဲမှမမြဲတာဘယ်လိုလို့ငါဟာဖြစ်ကိုယ်ဒုက္ခပေးနေတာဘယ်လိုလုပ်ငါဟာဖြစ်ကိုလိုတိုင်းမဖြစ်ဘူးစမ်းကြည့်မဲ့ဖြစ်နေတာဘယ်လိုလုပ်ပြီးတော့အတ္တဆိုဖြစ်မလဲတော့အနိစ္စဒုက္ခအနတ္တမြင်ပြီးတဲ့အခါမှာအဲ့ဒီတရားတွေပေါ်မှာဘယ်လိုသဘောကျလာသလဲလို့ဆိုရင်နေတ္တမမနေသောဟမတပိနာမိသောအတ္တတဏ္ဍာရဲ့တဏ္ဍာရဲ့အမြင်နဲ့သူကမမြင်တော့ဘူး။ဩတဏ္ဍာရဲ့အမြင်ကငါဟာဆိုတဲ့မြင်လိုက်တာဟုတ်။သိမ့်ပိုက်တယ်။ပိုင်ဆိုင်မှုနဲ့ကြည့်တာတဏ္ဍာရဲ့အယူဆ။ Now ရုပ်ဖြစ်တာကိုပဲငါဖြစ်တယ်လို့ယူဆတာကြတော့မာနရဲ့အမြင်ဖြစ်တယ်။အဲ့ဒီရုပ်ကိုပဲငါအလိုတိုင်းဖြစ်တယ်လို့အတ္တလို့မြင်တာကြတော့ဒိဋ္ဌိ။အဲ့သုံးခုကနော်။ဣတံမမငါဟာလို့မြင်တာတဏ္ဍာရဲ့အမြင်။ရုပ်ဖြစ်တာကိုငါဖြစ်တယ်လို့ထင်လို့ရှိရင်မာနရဲ့အမြင်ငါရဲ့အတ္တလို့မြင်လို့ရှိရင်ဒိဋ္ဌိရဲ့မြင်သို့မဟုတ်ငါလို့မြင်ရင်ဒိဋ္ဌိရဲ့မြင်အဲ့လိုဆိုလိုတယ်ပေါ့ငါဆိုတာနဲ့အတ္တနဲ့အတူတူပဲဗမာစကားနဲ့ပါဠိဒါမြတ်တာကွာပါဠိမှာလည်းမြတ်စွာဘုရားတခါတလေဟောတယ်အဟံမမအဟံဆိုတာငါမမဆိုတာငါယုတ်ဝိရဏတင်ညာတွေကိုငါလို့ထင်တာကဒိဋ္ဌိငါဟာလို့ထင်တာကတဏှာရှုဝိရဏတင်ညာသင်္ခါရတို့ရဲ့ဖြစ်မှုကိုငါဖြစ်တယ်လို့ထင်တာကြတော့မာနအဲ့တော့အေသောဟတ္တမိမှာအဟံကအဓိကမဟုတ်ဘူးအတ္တမိကအဓိကအတ္တမိကအဓိကနော်မာနဆိုတာဖြစ်တယ်ဆိုတာဖြစ်တယ်လို့ဆိုတဲ့ဟာအယိချင်းတစ်ခုပဲဖြစ်တယ်လုံးနိုင်နေ၊သွားနိုင်နေ၊စားနိုင်နေဆိုတာဤချင်းနဲ့ပတ်သက်ပြီးထင်တာမို့မာနလို့ခေါ်ကိုလုံးနိုင်တာမဟုတ်ဘဲနဲ့သူ့တဘာဝတိုင်းသူဖြစ်တာ။ငါဖြစ်တယ်လို့ထင်တာကွာ။ဒါအထင်မာနလို့ခေါ်တယ်ပေါ့နော်။ထင်မာနလို့ထင်တယ်။အဲ့ဒါကိုရှုဝိရဏသင်္ချာသင်္ခါရတို့ရဲ့မမြဲတဲ့သဘော၊ဆင်းရဲတဲ့သဘော၊ကိုမပိုင်တဲ့သဘောတွေကိုချိမဲ့လို့ဆိုလို့ရှိရင်ဝိပဿနာဉာဏ်နဲ့ရှုတဲ့အခါမှာမမြဲတဲ့အရာသည်နေတံမမဒါငါဟာလည်းမဟုတ်ဘူး။အာရဲ့ဖြစ်မှုလည်းမဟုတ်ဘူး။ငါပိုင်ဆိုင်တဲ့အတ္တလည်းမဟုတ်ဘူး။ငါဆိုတဲ့အတ္တလည်းမဟုတ်ဘူးလို့။အဲ့ဒီလိုမြင်ပြီးဆိုလို့ရှိရင်ဒါဝိပဿနာဉာဏ်မြင်တယ်လို့သူပြောတာ။ဝိပဿနာဉာဏ်နဲ့မြင်လိုက်လို့ရှိရင်ဝိဒနာဉာဏ်မြင်တဲ့အနိစ္စဒုက္ခအနတ္တမြင်လိုက်တာနဲ့တဏှာကိုညင်းဆိုတယ်တဏှာအမြင်ကိုညင်းဆိုလိုက်တယ်မာနအမြင်ကိုညင်းဆိုလိုက်တယ်ဒိဋ္ဌိရဲ့အမြင်ကိုညင်းဆိုလိုက်တယ်အဲ့ဒီညင်းဆိုပြီးတော့ရှုမြင်သုံးသပ်နိုင်တဲ့ပညာကိုဝိပဿနာပညာလို့ခေါ်တာပဲဟုတ်ဝိပဿနာပညာလို့ခေါ်တယ်အကယ်၍မြဲတဲ့ဟာကိုသူမို့ချမ်းသာတဲ့ဟာကိုသူမို့ကိုယ်လိုတိုင်းဖြစ်နေတဲ့အရာကိုငါဟာလို့ရှုတာတဘာဝကြသေးတယ်။
ငါဖြစ်တယ်လို့ဆိုရင်တဘာဝကြသေးတယ်ငါရဲ့အတ္တလို့ယူဆရင်တဘာဝကြသေးတယ်အခုကအမြဲလဲမမြဲဘူးမမြဲသည်မမြဲမှုတွေကနှိပ်စက်ပြီးတော့နေတယ်ကိုယ်လိုတာလည်းမဖြစ်ဘူးအဲ့တော့ကိုယ်နဲ့ဘာမှပတ်သက်မှုမရှိတဲ့အရာကိုသွားပြီးတော့ငါဟာငါရဲ့ဖြစ်မှုငါရဲ့အတ္တလို့ဒီလိုသွားမြင်နေဆိုရင်ဒါမှားရင်းနဲ့အယူဆအမြင်ဖြစ်တယ်ဆိုတာကိုရှင်းနေပြတဲ့သဘောပဲအဲ့တော့ဝိပဿနာရှုရမှာကတဏှာကိုညင်းဆိုပြီးတော့ရှုရမယ်ရှုဟာရှုသဘာဝများသာဖြစ်တယ်ငါဟာမဟုတ်ဘူးသူ့သဘာဝတိုင်းသူဖြစ်တာရှုရဲ့ဖြစ်မှုသည်ရုပ်ရဲ့ဖြစ်မှုသာဖြစ်တယ်ငါဖြစ်မှုမဟုတ်ဘူးမာနကိုညင်းဆိုရမယ်ရှုဟာငါဖြစ်ချင်နိုင်ဖြစ်တဲ့ငါရဲ့အတ္တသို့မဟုတ်ငါဆိုတာမဟုတ်ဘူးအနတ္တမြာသာဖြစ်တယ်လို့ညင်းဆိုတာမှဖြစ်တယ်နမေသောအတ္တငါရဲ့အတ္တမဟုတ်ဘူးလို့အဲ့ဒီလိုညင်းဆိုပြီးတော့မြင်တဲ့ပညာကိုဝိပဿနာပညာလို့အဲ့ဒါနဲ့ပဲရှုမြင်သုံးသပ်ရမယ်လို့မြတ်စွာဘုရားဟောတာနော်အဲ့ဒီလိုရုပ်ဝေဒနာသင်ညာသင်္ခါရရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်၏ပေါ်မှာမှန်ကန်တဲ့အမြင်နဲ့ရှုမှတ်လာပြီဆိုလို့ရှိရင်ဘယ်လိုအကျိုးတွေရလဲ။ငါမဟုတ်ဘူးလို့ရှုလာတယ်။ငါမဟုတ်ဘူးလို့ရှုငါဖြစ်တာမဟုတ်ဘူးရုပ်ဖြစ်မှုသာဖြစ်တယ်။ငါရဲ့အတ္တမဟုတ်ဘူးရုပ်တရားများသာဖြစ်တယ်လို့ဒီလိုမြင်လာလို့ရှိရင်ဘယ်လိုအကျိုးတွေဖြစ်လာသလဲ။ဆိုတော့ဧဝံပတ္တံသုတဝရိယတဝကောအဲ့လိုရှုမြင်တဲ့တရားတော်ကိုသိတဲ့အရိယတဝကဟာရူပတမိန်ပိနိဗ္ဗိန်တတိရုပ်ပေါ်မှာလည်းညီငွေ့လာတယ်ညီငွေ့တယ်ဆိုတာတွေ့တာမှုตายရစရာရှာမတွေ့တာကိုပြောတာตายရစရာကိုရှာမတွေ့ဘူးနိဗ္ဗိန်တတိตายရမှုကိုရှာမတွေ့ဘူးဝေဒနာယပိနိဗ္ဗိနတိစိတ်ခံစားချက်ဒီပေါ်မှာလဲตายเสียရှာမတွေ့ဘူးเนาะမမြဲဘူးဒုက္ခဖြစ်နေတယ်ကိုယ့်ရဲ့အတ္တမဟုတ်ဘူးဆိုတဲ့ဟာဒီပေါ်မှာငါဟာဆိုတာလဲမတွေ့တော့အဲ့ဒါအာယမှုကိုရှာမတွေ့ဘူးလို့ပြောတယ်အဲ့ဒီပေါ်မှာစိတ်ပြက်လာတယ်ညှိငွေ့လာတယ်တင်ညာယပိနိဗ္ဗိနတိမသိတဲ့တင်ညာပေါ်မှာလဲပဲညှိငွေ့လာတယ်သင်္ခါရိသုဘိနိဗ္ဗိနတိသင်္ခါရတရားတွေပေါ်မှာလည်းပဲညီငွေ့လာတယ်။ဝိညာဏသဘိပိနိဗ္ဗိနတိစိတ်ဆိုတဲ့သဘာဝတရားပေါ်မှာလည်းညီငွေ့လာတယ်။တာယာမှုတွေ့တာမှုတွေကင်းပြတ်လာတယ်လို့သူတို့ပြောတာနော်။ညီငွေ့လာတယ်ဆို။ချိန်ဆရာမတွေ့တော့လူချင်းဆရာလည်းမတွေ့တော့သဘာဝတရားတသက်များသာရှုမြင်ပြီးတော့အဲ့ဒီအနေအထားမျိုးကိုရောက်လာတယ်အဲ့လိုညင်းငွေ့လာတယ်ဆိုတဲ့ဟာကိုမြတ်စွာဘုရားကစကလုံးတစ်လုံးနဲ့ပြောတာနိဗ္ဗိန်တတိညင်းငွေ့တယ်ဆိုတာဘာတွေကိုပြောတာတုံးဆိုဝိပဿနာဉာဏ်နဲ့ပြောမယ်ဆိုလို့ရှိရင်သူကဖယဉာဏ်အာဒီနဝဉာဏ်နိဗ္ဗိဒဉာဏ်မုံစိတုကမြတ်တာဉာဏ်ပဋိသင်္ခာဉာဏ်သင်္ခါရုပ္ပခဉာဏ်ဆိုအဲ့ဒီဉာဏ်၅မျိုးကိုချုပ်ပြောလိုက်တဲ့စကားပဲနော်နေဝိရဉ္ဇံတခုတည်းတည်းမဟုတ်ဘူးအလုံးကိုခြုံပြောလိုက်တာနောက်ဆုံးအမြင့်ဆုံးကတော့သင်္ခါရုပ္ပခဉ္ဇအဲ့သင်္ခါရုပ္ပခဉ္ဇတရားဝိပဿနာဉာဏ်ဆင်ကရုပ်ပေါ်မှာမြင်တဲ့အမြင်တွေဟာတဖြည်းဖြည်းချင်းပြောင်းလဲလာတာပထမစမြင်တာကမမြဲဘူးလို့မြင်တယ်ဖြစ်တယ်ပြက်တယ်ကိုမြင်တယ်ထို့နောက်အပြက်ကိုပဲမြင်တယ်အပြက်ကြီးပဲမြင်လို့ရှိရင်ပင်ကညာလို့ခေါ်တယ်။အပြက်ထားလေးကြီးပဲမြင်လာတဲ့အခါကြောက်စရာကောင်းတယ်လို့ကြောက်ဖို့ကောင်းတယ်လို့ရှုတရားနန္တရားတွေဟာကြောက်ဖို့ကောင်းတယ်အမြဲတမ်းပြက်နေတဲ့အရာကြီးပဲဆိုမြင်လာတာကြတော့ဘယညာ။အန္တရာယ်ရှိလိုက်တယ်ပြက်နေတဲ့အရာတစ်ခုဟာအန္တရာယ်ရှိနေ။ကိုယ်အတွက်ဒုက္ခပေးတဲ့အရာဖြစ်လို့အာဒီနဝညာ။စိတ်ပြည့်ညီငွေ့စရာဖြစ်လို့နိဗ္ဗိဒညာ။စိတ်ပြည့်ညီငွေ့လာပြီဆိုတဲ့အခါသူက
မလို့ချင်တော့ဘူးလွတ်ချင်လာပြီလွတ်လိုက်ချင်ပြီလွတ်လိုက်ချင်ပြီလက်လွတ်ချင်ပြီသုံးဖို့လွတ်မြောက်ချင်ပြီမုတ်စီတကပြတာလွတ်ဖို့နီလန်းရှာလာတဲ့ပဋိသင်္ခာညာနီလန်းရှာလာတဲ့အခါမှာလွတ်ရလွတ်ကြောင်းကိုပြန်ပြီးတော့ဆင်ញင်သုံးသပ်ပြီးတော့ရှုတ်တရားနန္တရာရဲ့သဘာဝဟာဒီလိုပဲလို့တိတဲ့အခါမှာစေလေးရှုလာနိုင်တာကြတော့သင်္ခါရုပ္ပခဉာဏ်လို့ခေါ်တယ်။အဲ့ဒီသင်္ခါရုပ္ပခဉာဏ်ထီအောင်တရားပြောလိုက်တာ။သင်္ခါရုပ္ပခဉာဏ်ဟာလည်းပဲအစနဲ့ရှင်းချက်မှုစွာကွာသေးတယ်။ပထမဆုံးစဖြစ်တဲ့သင်္ခါရုပ္ပခဉာဏ်ကအနုစာပေါ့။သူကသင်္ခါရတွေပေါ်မှာချက်ချင်းမုံရင်းမရှိတော့သဘာဝတရားအဖြစ်ရှုမြင်သွားနိုင်တယ်။အဲ့ဒီအနေတဖြည်းဖြည်းရင်းတန်လာတဲ့အခါကျတော့သင်္ခါရတရားတွေကထွက်ခွာဖို့နိဗ္ဗာန်ကိုအာရုံပြုနိုင်တဲ့စိတ်ဖြစ်ပေါ်ဖို့အတွက်နောက်ဆုံးသင်္ခါရုပ္ပကဉာဏ်ကိုဝဋ္ဌာဏခမိနိဝိပဿနာလို့ခေါ်တယ်။နော်ဝဋ္ဌာဏခမိနိဝဋ္ဌာဏဆိုတာသင်္ခါရတွေကနေထွက်သွားတဲ့မဲ့ကိုပို့ပြီးတဲ့ဝိပဿနာဉာဏ်ဟုတ်ဌာနခာမိနီဟုတ်ဌာနဆိုရဲမက်ဆေ့ရောက်အောင်ပို့ပေးတဲ့ဝိပဿနာအဲ့တော့မက်ဆေ့ဆိုတာအထောက်ရတာမဟုတ်ဘူးဝိပဿနာကပို့ပေးတာသူကအတိတ်မင်းပဲဝိပဿနာဉာဏ်ရလာလို့ရှင်အဲ့ဒီဝိပဿနာဉာဏ်ကသင်္ခါရတွေကလွန်မြောက်ပြီးတော့နိဗ္ဗာန်ကိုသိမြင်နိုင်တဲ့မက်ဆေ့ထီအောင်သူကပို့ဆောင်ပေးလိုက်တယ်ဒီနေရာမှာဒီတုတ်တံမှာအဲ့ဒီမက်ဆေ့ကိုပို့ဆောင်ပေးနိုင်တဲ့အစဉ်မြင့်ဆုံးဝိပဿနာဥထာဏကဝိနည်းဝိပဿနာကိုပဲနိဗ္ဗိဒာဆိုတဲ့အမည်သုံးလိုက်တာနိဗ္ဗိဒံဝိရစတိညီငွေပြီဆိုလို့ရှိရင်တတမှုကင်းသွားတယ်ညီငွေတယ်ဆိုတာအစဉ်မြင့်ဆုံးသည်ဥထာဏကဝိနည်းဝိပဿနာပဲအဲ့တော့ဥထာဏကဝိနည်းဝိပဿနာဆိုတာဘယ်ဟာခေါ်တာလို့ဆိုရင်သင်္ခါရုပ္ပခဉာဏ်မှာပဲသင်္ခါရုပ္ပခဉာဏ်ရဲ့အထွတ်ထိပ်ကိုယာတိခပတ္တသင်္ခါရုပ္ပခသာသနုလောမာဆိုတဲ့စကားရှိပဲပေါ့အထွတ်ထိပ်ရောက်သွားတာအဲ့ဒီအထွတ်ထိပ်ကိုရောက်သွားတဲ့သင်္ခါရုပ္ပခဉာဏ်ဟောဌာနကမိနီလို့ခေါ်တယ်နိဗ္ဗိဒာဒီမှာတခြားပါဠိတွေမှာတော့နိဗ္ဗိဒံဝိရစတိလို့ရှိတယ်တိတုတ်တံမှာတော့နေပိတာဝိရစတိနေပိတာညီငွေသည်ဖြစ်၍ဝိရစတိတက်မဲ့ခြင်းကင်းသွားတယ်တပည့်ကတော့နှစ်ခုတူတူပါနေပိန်တံညီငွေသည်ဖြစ်၍နေပိတာညီငွေသည်ဟုတ်တော်ဖြစ်၍ဝိရစတိတက်မဲ့ခြင်းကင်းသွားတယ်အဲ့တော့ဆိုလိုတာဟောဒနာကဝိနည်းဝိပဿနာပြီးရင်ဝိရစတိတတမှုတွေကင်းပြတ်သွားတယ်ဆိုတော့မက်ဆေ့ပေါ်တာကိုပြောတာအဲ့ဒီစခန်းလေးကိုပြောတာဟုတ်ရဏဂာမိနိဝိပဿနာရဲ့နောက်ဟာအဲ့တော့ဟုတ်ရဏဂာမိနိဝိပဿနာကိုဝိထိစဉ်နဲ့ပြောတဲ့အခါကျတော့ဘယ်လိုပြောတော့ဆိုနောက်ဆုံးဖြစ်တဲ့ဟုတ်ရဏဂာမိနိဝိပဿနာကပရိကံဥပ္ပစာအနုလုံဆိုပြီးတော့ထွတ်လာတာသူကဒါလည်းဝိအဲ့ဒီဟုတ်ရဏဂာမိနိဝိပဿနာပဲပရိကံဥပ္ပစာနုလုံပရိကံဆိုတာကြွတင်ပြည့်စုံမှုလေးဥပ္ပစာဆိုတာသူနဲ့ကပ်ပြီးတော့ဖြစ်တယ်အနုလုံဆိုတာရှင်းနောက်ဆန့်ကျင်မှုမရှိတဲ့စိတ်အနေထားအနုလုံပြီးတဲ့အခါမှာနိဗ္ဗာန်ကိုစတင်မြင်တဲ့ခွတ္တပုဆိုတာဖြစ်တယ်အဲ့ဒီဇောတွေဖြစ်ပြီးခွတ္တပုဖြစ်လိုက်တာနဲ့ခွတ္တပုလည်းပြီးရောဝိရစတိဆိုတဲ့မက်ဆေ့ဖြစ်တော့တာပဲခွတ္တရူနောက်မှာမက်ဆေ့ဖြစ်တယ်အဲ့ဒီအကူလေးကိုပြတာဒီမှာနိဗ္ဗိဒံဝိရစတိဆိုတာနော်ဝိပဿနာဉာဏ်ထွက်တဲ့ရောက်သွားလို့ရှိရင်တတမှုတွေကင်းပြတ်သွားတယ်မက်ဆေ့ပေါ်တယ်ဝိရာဂဝိမုစတိဆိုရင်တတမှုတွေကင်းပြတ်သွားတယ်မက်ဆေ့ပေါ်ပြီးရင်ဖြူစိတ်ပေါ်တယ်ဆိုတော့ပြတာအဲ့တော့နောက်ဆုံးစင်ဆိုရင်အရတ္တမေနဲ့အရတ္တဖို့ပေါ့ရတ္တမေစိတ်ဖြစ်ပြီးရတ္တဖို့စိတ်ဖြစ်တယ်
ရှိပိုင်းဆိုရင်တောတပတိမက်ဖြစ်ပြီးတောတပတိဖို့တဂရဂမိမက်ဖြစ်ပြီးတဂရဂမိဖို့နာဂမိမက်ဖြစ်ပြီးရင်နာဂမိဖို့ဒါလေးဒီထဲမှာအဆင့်မြင့်ဆုံးကိုပြောလိုက်တဲ့အခါကျတော့အရတ္တမေရတ္တဖို့တော့၄၀ရှိတာ၄၀ရှိတာဒီပုံစံအတိုင်းပဲသွားတယ်ကိရိတာပေရတာကွာချသွားတာပေါ့နော်မဲ့ရဲ့စွမ်းအားခြင်းမတူလို့ အဲ့တော့ဒီမှာနေပိတာနေပိန်တံဝိရစတိဝိရာကဝိမုစတိအရတ္တမရပြီရတ္တဘုဆိုင်သွားတယ်အဲ့ဒါယန္နာဖြစ်သွားတယ်ပေါ့ဖြစ်ပြီးတာနဲ့ဘာဖြစ်တော့ဆိုဝိမုဒ္ဒမိတိညာဏဟောတိလွတ်သွားရင်လွတ်သွားတဲ့ဆိုတာသူသိတယ်သိလိုက်တယ်ဆိုလိုတာကလူတယောက်ဟာအိယာကနိုးလိုက်တာနဲ့ဘာဖြစ်လဲ အဲ့အဲ့ရမှာအဲ့နေတော့အိမ်မမေးရင်အဲ့ဒီအိမ်မကိုပြန်တွေးမိတာပဲအဲ့လိုပဲသူရထူးခြားတဲ့အတိတ်တစ်ခုဖြစ်ပြီးတဲ့အခါထူးခြားတဲ့အတိတ်တစ်ခုဆုံးသွားတာနဲ့တပြိုင်နက်ဘာဖြစ်လဲကိုယ့်ကိုဘာတွေးမိတယ်ဆိုတာပြန်စဉ်းစားတာပဲအဲ့ဒါကိုပစ္စကနာညာလို့ခေါ်တယ်ကိုယ်မှာဘာဖြစ်သွားတယ်ဆိုတာပြန်ဆင်ញင်သုံးသပ်တာပေါ့နော်အဲ့ဒီပစ္စကနာညာက ဘက်ကိုဆင်ញင်နာရှိတယ်ဖိုးကိုဆင်ញင်နာရှိတယ်နိဗ္ဗာန်ကိုဆင်ញင်နာရှိတယ်အဲ့ဒီသုံးခုကမဖြစ်မနေဆင်ញင်တယ်ပယ်ရမယ်ပယ်ပြီးသားဖြစ်တဲ့ကိလေသာကိုဆင်ញင်နာဖြစ်တယ်မပယ်ရသေးတဲ့ကိလေသာကိုဆင်ញင်နာရှိတယ်ယန္တာကြတော့မပယ်ရသေးတဲ့ကိလေသာမရှိဘူးမဲ့ဆင်ញင်နာတဝိထိဖိုးဆင်ញင်နာတဝိထိနိဗ္ဗာန်ဆင်ញင်နာတဝိထိ နော်ပယ်ပြီးသားကိလေသာတွေဆင်ញင်နာတဝိထိရတ္တမကျတတဝတိမေတ္တဂရဂမိမေနာဂမိမေတ္တုရေနောက်မှာဖြစ်တဲ့တတဝတိဖို့တဂရဂမိဖို့နာဂမိဖို့လို့ရေနောက်မှာဖြစ်တဲ့ပစ္စဝကနာညာကြတော့မက်ကိုဆင်ញင်တယ်ဖို့ကိုဆင်ញင်တယ်နိဗ္ဗာန်ကိုဆင်ញင်တယ်ပယ်ပြီးတဲ့ကိလေသာကိုဆင်ញင်တယ်မပယ်ရသေးတာကိုလည်းဆင်ញင်တယ်ငါးဝိထိငါးခုဖြစ်တယ်ဆင်ញင်စရာအချက်ငါးချက်တို့ဆိုလို့ရပေါ့နော် အဲ့ငါချက်တယ်မှာမဲ့ဖို့နိဗ္ဗာန်ဆိုတဲ့ဒီသုံးခုကတော့မဆင်ញင်တာလည်းမရှိဘူးကိုဖြတ်တန်းတဲ့ကိစ္စကတော့သိတယ်ပယ်ပြီးမပယ်ရသေးတဲ့ဆိုတာကြတော့ဖို့သူတ္တရှိမှသိနိုင်နော်ကျွတင်ပြီးတော့သင်ထားတဲ့ပုဂ္ဂိုလ်မှသိတယ်ငါပါပယ်လိုက်တယ်ပါမပယ်ရသေးဘူးဆိုတာအဲ့ဒါကြတော့ပုဂ္ဂိုလ်တိုင်းမဆင်ញင်ဘူးတဲ့အဲ့နှစ်ခုကနော် အလိုလိုဆိုမက်ဆေ့ဖြစ်သွားတာဒါသိလိုက်တာဖိုဆေ့ဖြစ်သွားတာသိတာအဲ့ဒီမက်ဆေ့ကဘာတွေကိုရှင်းထုတ်လိုက်တဲ့ဆိုတာမသိသေးဘူးမသိဘူးသိတာကမက်ဆေ့ဖြစ်တာသိတယ်ဖိုဆေ့ဖြစ်လိုက်တာသိတယ်နိဗ္ဗာန်ကိုအောင်ပြုလိုက်တာသိတယ်ဒီသုံးခုကတော့တေချာပေါက်ကိုသိနော်တေချာပေါက်သိတယ်ဘယ်ကိလေသာတွေတော့ပါသွားပြီဘယ်ကိလေသာတွေကျန်သေးတယ်ဆိုတာကြမသိဘူးလူတိုင်းမသိဘူးအသိဉာဏ
Piara. We moved at the May, we moved at Midi Nana Hoti. Ero Lumio Gavi Swain, Lumio De Lu. Adi say Pilabare Daga D. Yana Pitavi. Radame Radfu Yatuavi Sura, Sango Pialita. Hobi Yana Pitavi Sura, Pelu Nate Hashid. Yes, of Yaga D. We better not need dead daughter. Yana sent a means of Boku Pitalushi. Pelu Corons. A young Ozzy D. Baku. Okita, Bali called. Never go, but we now. T. Takayaku, Clan Toby or Baitar. But you are Baitar, also, always have Baitar. Clan each other, no? Baligas are Calam. Mindo G Lule, or a Mindo Lule Corre, Takachi Lule Corre. Takao, Baby or Clancha Baitar. No? Dagago, Baitare. Jana Bogo Pelushi. Eddie Dagago, Baitare, Kalan, Ybe, Corko, Mindo, Pair, Corko, Dagaji, Corko. And I eat pep like him. Dagapo and Dawi Lusolore.
เนาะตะกั้วกั้นลั่นဖြတ်ပြီးပိတ်ထားတယ်အရာတစ်ခုဖယ်နှုတ်လိုက်တာဒါဖြင့်နိဗ္ဗာန်တကားကိုဘယ်သူကပိတ်ထားတာတုံးဆိုအဝိဇ္ဇာအဝိဇ္ဇာဟာရှေ့ဆက်သွားလို့မရအောင်တကားပိတ်ပြီးတော့ကလန့်ချထားတာ ਨੇ တူတယ်ပေါ့အဲ့ဒီကလန့်ကိုတော့ယဟနာဖြင့်ဖြုတ်နိုင်လည်းဘီလို့ပြောတာဖြုတ်လိုက်ပြီလို့ပြောတာအဲ့ဒါကိုပါဠိစာပေကြတော့ဥက္ခိတပလီကော ရှာနာဘုဂူဥက္ခိတပလီခောတကားချီမင်းတို့တို့မုကလန်ကြီးကိုဖြုတ်ပြီးသူဆိုတဲ့အဓိပ္ပာယ်ရတယ်အဝိဇ္ဇာတိဟုသောကလန်ကြီးကိုဖြုတ်လိုက်ပြီးတကားမှာအပိတ်ဆုံးမရှိတော့ဘူးဖွင့်နေတိုင်းဖွင့်လို့ရသွားပြီနိဗ္ဗာန်ကောက်ဖွင့်လို့ရသွားပြီဖွင့်ပြီးဖြစ်သွားပြီလို့ပြောတယ်နောက်တစ်ခုကျတော့ဘာဟောတော့တန်ကိဏပရိခော တန်ကိဏပရိခောဆိုတန်ကိဏဆိုတာဖြည့်စည်ပြီးတဲ့ပရိခောပပလေကာယံထားတဲ့အရာဖြည့်စည်ပလိုက်ပြီ။အဲ့ဒါဘာကိုပြောတာတုံးဆို။ခုနကတကားကြီးမင်းတို့ဆိုတာအဝိဇ္ဇာကိုပြောတာနော်။အဝိဇ္ဇာကိုဖယ်လိုက်တာဟုတ်တကားကြီးမင်းတို့ကလန့်ကိုဖြုတ်လိုက်တာ။တန်ကိဏပရိခောဆိုတာဘာကိုပြောတာ။မြို့တွေပါတီးတဲ့အခါမှာဒီ ပပလေကျုံးစွာခံထားတဲ့အဲ့ဒီကျုံးပပလေထားတယ်လို့ပဲတန်တရားဆိုတာတဘောကပြီးတဘောတဘောပြီးတဘောကလဲနေတာဘယ်သူကလဲစေတာတော့ဆိုကန်တရားကလဲစေတာအဲ့တော့ဒီမှာတန်ကိဏပရိခောလဲပတ်နေတဲ့အရာကိုဖြတ်ပလိုက်ပြီးတန်ကိဏဆိုတာဖြတ်စီပြလိုက်ပြီးဒါယန္တရားဆက်ကြီးနဲ့လဲပတ်နေတယ် အဲ့တော့ကိုမြတ်စွာဘုရားဟောတာတော့ပေါနုပဝိကောစာတိတန္တာရောပဟိနောလို့မြတ်စွာဘုရားဟောတယ်။အဲ့တော့ဒီနေရာမှာပရိခောဆိုတာဘယ်သူကိုပြောတာတုံးဆိုရင်ဘဝတိကိုဖန်တီးပေတဲ့ကံတရားလို့ဒီလိုဆိုလိုတယ်ဒီမှာ။တဏှာကိုပြောတာမဟုတ်ဘူးဒီကြတော့စာတိတန္တာရာဖြစ်ထားရဲ့လေပတ်ထားကိုဆောင်ကျင်းနေတာကံတရားပဲဖြစ်တယ်။ဟိုဘဝပို့လိုက်ဒီဘဝပို့လိုက်ဟိုဟာဖြစ်လိုက်ဒါဖြစ်လိုက်နဲ့ အကျိုးတရားတွေကိုဆက်လက်ပြီးတော့ထုတ်တယ်အဲ့တော့ဘဝတွေကိုဖြစ်စေတတ်ပြီးတော့လဲပတ်ပြီးတော့ဖြစ်စေတတ်တဲ့ဇာတိတန်တရာလို့ဆိုတဲ့ကမ္မပိသင်္ခါရပြုပြင်ပေးနေတတ်တဲ့ကံတရားကိုဖယ်ရှားလိုက်တယ်ဥက္ခိတပလီဟောကအဝိဇ္ဇာမင်းတို့ကိုဖယ်လိုက်တာတန်ကိဏပရိခောစွာလဲပတ်နေတဲ့ကံတရားကိုဖယ်ရှားလိုက်တာလို့ပြောလိုက်တာအဲ့တော့ယဟန္တာဖြစ်ရင်အဝိဇ္ဇာလဲပျောက်သွားပြီ ကံတရားလုံးလည်းဖယ်ရှားလိုက်တယ်ဆိုတဲ့အဓိပ္ပာယ်။တန်တရားထဲမှာအချင်းချင်းဖြစ်စေနိုင်တဲ့ကံကိုဖယ်ရှားလိုက်ပြီ။နောက်တစ်ခုကတော့အပုံလေတိကောတဲ့အပုံလားဆိုတာနှုတ်ပလိုက်တာ။အေတိကဆိုတာတကားတိုင်မြို့တွေမှာဒီဆင်းနေတဲ့ကော်ပြီးတော့မထုတ်နိုင်တော့အောင်တကားတိုင်လှုပ်တဲ့အခါမှာအနက်ကြီးတွေလှုပ်ရတယ်။အနုံးဖို့ဆင်းကကျုံးလိုက်ရင်တကားလွင့်သွားတာ။ เชื่อดิเส้นเนี่ยพ่นน่ะดิမျိုးเร่ဝင်หมดจ้ะတော့เส้นเนี่ยไต่พ่นน่ะโอ้เอ้อโอ้คันไหนอ๋อไต่ไส้ได้คามาอเนจี้ไส้อ่ะเส้นบลาวอ้องนี่นี่ที่ไต่อ่ะจ่มตองเอ้อโอ้เอติกะโลขอเอติกะဆိုတော့อเนจี้ไส้ထားတယ်မျိုးတကားတိုင်ကြီးအဲ့ဒီမျိုးတကားတိုင်ကြီးဆိုတာဘယ်သူတော့ဆိုဆွဲဆွဲမြင်းမြင်းဖြစ်နေတာတန်တရာမှာတဏှာဟာ ညစ်တာတွေ့ဆုံးပဲဒါကြောင့်တဏှာကိုဖယ်လိုက်တာကိုတကားတိုင်ကြီးကိုနှုတ်ပလိုက်ပြီလို့ပြောတာတဏှာဆိုတဲ့တကားတိုင်ကြီးကခိုင်ခိုင်မာမာကြီးအမြင့်တွယ်နေတယ်အဲ့ဒီတကားတိုင်ကြီးကိုနှုတ်ပလိုက်ပြီရာနာဖြစ်နိရကလောနိရကလောဆိုတာနိအကလအကလဆိုတာတကားရွက်တကားရွက်မရှိတော့ခုနကတုန်းက တကားရွက်မှာဂလန်တတ်ထားတာကိုဖြုတ်လိုက်တယ်တကားရွက်ပါခုကဖြုတ်တကားရွက်မရှိတော့ဘူးဆိုတော့တကားရွက်ကဘသူ့ကိုပြောတာတော့ဆိုတယ်။တန်ရုပ်စင်အထက်တန်ရုပ်စင်ငါမျိုးထက်တန်ရုပ်စင်ငါမျိုးပါတော့ဆိုရင်နော်ဘဝရာဂဥဒိဘဝရာဂဥဒိစ္စမာနနော်အဝိစ္စ ဘဝရူပရာဂအရူပရာဂလေးတဏှာကိုနှစ်မျိုးခွက်လိုက်တာရူပရာဂအရူပရာဂမာနအဝိစ္စ
နော်ဥဒိစ္စရူပရာဂအရူပရာဂဥဒိစ္စမာနအဝိစ္စအဲ့ဒီ၅ခုကိုရတ္တမနဲ့မှာပယ်တာဖြစ်တယ်အဲ့ဒါကိုဩရဥဒ္ဓံပါကယသာရဆိုင်၅ပါးလို့ခေါ်တယ်အထက်ပိုင်းအထက်ကိုဆွဲတင်တဲ့သာရဆိုင်၅ပါးရူပရာဂရူပဘုံ၌တွေ့တာရာသို့မဟုတ်ရူပဆံကိုတွေ့တာရာအရူပရာဂအရူပဘုံကိုအရူပဆံကိုတွေ့တာရာဩဒိစ္စာစိတ်မတည်ငြိမ်တာမာနအထင်ရောက်တာအဝိဇ္ဇာအမှန်မသိတာအဲ့ဒီ၅ခုကိုဒီနေရာမှာအက္ခလာလို့ပြောတယ်တကာရွက်ကြီးပဲအဲ့ဒီတကာရွက်ကြီးကိုလည်းဖယ်ပလိုက်တယ်အရမကြီးဥဒ္ဒံပါကြီးကသာရဆိုင်၅ပါးဆိုတဲ့တကားရွက်ကြီးကိုလည်းဖယ်ပလိုက်တယ်။အဲ့ဒီနာမည်တွေနဲ့ယဟန္တာကိုမြတ်စွာဘုရားသတ်မှတ်တယ်။နောက်အရိယောပဏ္ဏတဆောပဏ္ဏဘာရောဝိတန်ယုတ်တော်အရိယောဆိုတာမြင့်မြတ်သွားပြီမြင့်ဆုံးဖြစ်သွားပြီပဏ္ဏတဆောဆိုတာအလံကိုဖြုတ်ပလိုက်ပြီဒါနဲ့နဲ့မျိုးနဲ့မျိုးတစ်မျိုးအထိပ္ပယ်မျိုးကိုခေါ်တာခြံသူရဲ့မျိုးဝင်ရောက်တိုက်တဲ့အခါမှာသူတို့လွှင့်ထားတဲ့အလံဖြုတ်ချပလိုက်အဲ့တော့သူတို့ကာယံထားတဲ့ကျုံးကိုလည်းဖြစ်လိုက်တယ်တကားကိုလည်းဖြစ်လိုက်တယ်မင်းတို့ကိုလည်းဖြစ်လိုက်တယ်တကားရွက်တွေဖြုတ်ပယ်ပလိုက်တယ်နော်အလုံးတကားရွက်တွေအကုန်ဖြုတ်ပလိုက်တယ်ဆိုမျိုးဟာဟာလဟန်ကြီးဖြစ်သွားတယ်မျိုးတကားအကုန်ပွင့်သွားပြီပွင့်သွားတဲ့အခါမှာသူတို့ကျအထိမ်းမှဆိုက်ထားတဲ့အလံကိုနှုတ်ပြစ်ပါကိုယ်လံတင်မဲ့ပေါ့နော်ကိုသိမ့်ပိုက်လိုက်ပြီဆိုတာကိုပြကြတော့အဲ့ဒါကိုပဏ္ဏတဆောအလံကိုချလိုက်ပြီမြမပြေလွတ်လိုက်ရရတော့ကလည်းဗြိတိရှားအလံကိုချပြီဗမာအလံတင်တာပဲလေအဲ့ဒီစကားပဲပဏ္ဏတဆောဆိုတာအလံချတာရှင်သူရဲ့အလံကိုချပလိုက်ပြီကိုယ်လံကိုတင်လိုက်တယ်ဆိုရှင်သူရဲ့အလံကိုချလိုက်ဒီနေရာမှာအလံဆိုတာမာနကိုပြောတာမာနကိုဖယ်လိုက်ပြီလို့ပြောတယ်ပဏ္ဏဘာရောတဲ့ဝန်တော်အမိုးကြီးတွေကိုလည်းချပလိုက်ပြီဝန်တော်အမိုးတွေကဈာန်နာဖြစ်သွားလို့ရှိရင်ဘာဝန်တုတ်တွေချတာတော့ဆိုကိရိတာဆိုတဲ့ဝန်တုတ်လည်းချပလိုက်တယ်ခန္ဓာဆိုတဲ့ဝန်တုတ်ကိုလည်းချပစ်တယ်ဟောကိရိတာခန္ဓာနော်ကံဆိုတဲ့ဝန်တုတ်ကိုလည်းချကမ္မကုံဆိုတဲ့ဝန်တုတ်ကိုလည်းချပလိုက်ပြီအဲ့ဒီဝန်တုတ်တွေအလုံးကိုဖယ်ရှားပလိုက်ပြီနော်အဲ့ဒါကိုပဏ္ဏပါရချထားလိုက်ပြီဝန်တုတ်တွေဝိသံယုတ်တော့တဲ့လောကကြီးနဲ့မပတ်သက်တော့ဘူးလို့ဆိုလိုတယ်ပေါ့နော်အာယုန်တွေနဲ့ပတ်သက်ပြီးတွေ့တာမှုတွေမရှိတော့ဘူးအဲ့ဒါဘာကိုရည်ညွှန်းတာတော့ဆိုအတ္တမိမာနောပါဘာနောမာနကိုပဲတဲ့အကြောင်းပြောအဲ့တော့ယဟနာပုဂ္ဂိုလ်ကိုသေယုတ်ဖို့တဲ့အခါမှာတီတီနာကမြတ်စွာဘုရားခေါ်လိုက်တဲ့နာမည်တွေကယန္တာပုဂ္ဂိုလ်သည်မင်းတို့ကိုဖယ်ထားလို့ဥက္ခိတပလိကအဝိဇ္ဇာဆိုတဲ့မင်းတို့ကိုဖြုတ်ပစ်လို့ဥက္ခိတပလိကကျုံးနဲ့အလားသရံတူတဲ့တမလွန်ဘဝကိုလှက်ပတ်ပြီးတော့ဖန်ဆင်းပေးနေတဲ့ကံတရားကိုဖယ်လိုက်သည့်အတွက်ကြောင့်ဖြစ်စီပြီးတဲ့ကျုံးရှိတယ်။နောက်တဏှာကိုဖယ်ရှားပြီးသည့်ဖြစ်တဲ့အတွက်ကြောင့်ခိုင်မာစွာစိုက်ထားတဲ့တကားတိုင်းကြီးကိုနှုတ်ပလိုက်ပြီ။နောက်ဥဒ္ဒံပါကိယသံဃာ၅ပါးကိုဖယ်တာဖြစ်သောကြောင့်တကားရွက်ဟူသည်မဖြုတ်ပယ်ပလိုက်ပြီ။မမနာကိုချလိုက်တာဖြစ်သောကြောင့်ပဏ္ဏတဆောယန္တုရဲ့အလံကိုချပလိုက်ပြီ။ဒီနာမည်တွေနဲ့မြတ်စွာဘုရားယဟန္တာပုဂ္ဂိုလ်ခေါ်လိုက်တာဖြစ်တယ်ပေါ့။နော်။အဲ့ဒီလိုအရှင်ရောက်သွားပြီဆိုလို့ရှိရင်ဧဝံဝိမုဒ္ဒစိတ်တံဘိက္ခုံအဲ့ဒီအနေထားမျိုးရောက်တာအဝိဇ္ဇာလည်းမရှိတော့ဘူးကံတရားတွေလည်းကုန်ပြီတဏှာလည်းဖယ်လိုက်ပြီဉာဏ်နဲ့ကိလေသာတွေလည်းဖယ်လိုက်ပြီမာနဆိုတာလည်းမရှိတော့ဘူးဆိုတော့ကိလေသာတွေအလုံးကုန်သွားပြီဆိုတော့အလုံးကိလေသာတွေကလုံးဝလွတ်သွားတဲ့စိတ်ရှိတဲ့ယ ahanan ပုဂ္ဂိုလ်ကိုတဲ့တရားမင်းပါဝင်ဏ္ဍီတို့ပြမာရီတို့မနတ်ပါဝင်ဏ္ဍီတို့ဒီပုဂ္ဂိုလ်ဘာကိုအာယုံပြုတ်နေတယ်ဆိုတာလိုက်ရှာလို့မရတော့ဘူးသူကဒီပုဂ္ဂိုလ်ရဲ့စိတ်ဟာဘယ်ကိုရောက်နေတယ်ဆိုတာလိုက်ရှာလို့မရဘူးမတွေ့တော့
နိဗ္ဗာန်ကိုအာရုံပြုနိုင်ရင်သူတို့နိဗ္ဗာန်ကိုရှာလို့မှမတွေ့တာရှာမတွေ့တော့ဘဲကိုအာရုံပြုနေတဲ့ဆိုတာရှာလို့မတွေ့တော့ဘူးအဲ့ဒီပုဂ္ဂိုလ်ကပြိဋိဘံသံသွားပြီဆိုလို့ရှိရင်လည်းဘဲကိုမပြုတ်ပြီးတော့သူ့ဝိညာဉ်ဟာရှိနေတယ်လေလိုက်ရှာတာမတွေ့တော့မတွေ့တော့เนาะရဟန္တာပုဂ္ဂိုလ်လည်းမတွေ့တော့အဲ့ဒါဒီ ကောဋိကမထေရနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တစ်ခုရှိကောဋိကဆိုတဲ့မထေရကကျမ်းမကြီးမကောင်းရှာဘူးတရားထုတ်တယ်စံနေပါးတွေရတယ်ဒါပေမဲ့ရဟန္တာမဖြစ်သေးဘူးတမာတိစွာအားတွေရဖို့ဒီတမာတိလုပ်ငန်းလေးလုံးလိုက်တမာပလီဝင်စားလိုက်ရှင်းကြလိုက်တမာပလီဝင်စားလိုက်ရှင်းကြလိုက်ဖြစ်နေအဲ့တော့ တခါတော့သမဘဝင်စားလို့ရသွားပြီဆိုရင်ရှော့မကြခဲ့သူကသူစူးစိုက်လုပ်လိုက်တယ်နော်စူးစိုက်လုပ်လိုက်တယ်ဒါရဟန္တာမဖြစ်သေးလို့စူးစိုက်လုပ်တာပုရုษေစူးစိုက်လုပ်တဲ့အခါကျတော့သူကဝိပဿနာတရားကလည်းရင့်ကျက်ပြီးသားဆိုတော့အဲ့ဒီမှာစူးစိုက်လုပ်လိုက်တဲ့အချိန်လေးမှာကြောက်စိတ်ကလေးဝင်သွားတယ် တေးရမှာဦးစိုးရင်စိတ်ကလေးဝင်သွားတယ်အဲ့ဒီအချိန်ကျမှသူ့ကိုယ်သူသိပြီးတော့ဝိပဿနာတရားကိုဆက်ပြီးရှုလိုက်တာအတ္တမထွက်ခင်လေးပါရဟန္တာဖြစ်သွားတယ်ရဟန္တာလည်းဖြစ်တယ်အတ္တလည်းထွက်တယ်အဲ့ဒီရဟန္တာမျိုးဦးစီဝိတသမတိတိလို့ခေါ်တယ်နော်သေဆုံးခြင်းနဲ့ရဟန္တာဖြစ်ခြင်းနဲ့သေဆုံးခြင်းဟာပြိုင်သွားတယ်မြင့်နှကောင်ဟာခေါင်းချင်းပြိုင်ပြီးတော့မြင့်ပြိုင်ပွဲတွေမှာခေါင်းချင်
ยานะผิดตาเน้นๆนี่ชี้จ๋าพี่รอมาตีเด้อตามันลูกนี่จ้ะรอบ่ตีไหนอุติกั่วปะฉานะหมูนักคุซะลงเปียนเนี่ยผิดเด้อลูกเว้ทินเด้อเนาะยานะแลผิดตีแลตีแผ่นนี่ผิดเด้อลูกเว้ทินเด้อตลอดสักกันใบกว่าตาสักกันนี่ละกว่าตาเอริกว่าเราลูกก็บ่ตีอูเอริชีวิตะตมะตีๆยานะผิดตัวแล้วคําบรรณจีอ่ะ ဖေရောက်သွားတယ်ဆိုလိုက်ရှာတာတော့ရှာမတွေ့ဘူးအနတ်တိုက်ပြီးတော့ရှာတော့မြတ်စွာဘုရားအဲ့ဒီမှာလည်းပဲဒီလိုခေါ်တာဒီလိုဝိမုဒ္ဒစိတ်တလွတ်မြောက်သွားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့ဝိညာဉ်ဟာတော့အတိစိတ်ဟာဖေရောက်နေတယ်ဆိုတာကိုရှာလို့မတွေ့နိုင်ဘူးတဲ့နိဗ္ဗာန်ကိုအာရုံပြုတ်ပြီးတော့ဖြစ်သွားတဲ့ပုဂ္ဂိုလ်ဟာဘယ်မှာရောက်တယ်ဆိုတာဘာဖြစ်
go. Oh, Tarawani ne horam ho. Horam ho do. Tikesa ne badavi. Yasavia ye. Tana roma yahana pibido. Nabu a mapito who's a buguri pita. No? Never yelled of his way. Nabu a mapito. Era go chivido. Yasavia go. Suswejare. We need God the Manogo or more. Tanduari. Piasi social mu. Tower up your seated lango hore. Look, just of your Russo said. Never ha. So then they are my genius Russi. Never ha, beat that dorally. A beat that dorra, that what yell your dorraway. Do my pitos and do your dorraway. Era go chivir, yes of ya. Taroari, gongs home, move, just see move. Oh, detrainer bogo, pit. Why be so charger? We need God the Manogo or more. The dog that Ocean, we not that we won't be in your pity. Never yell, Doris or I'm a pit of Udo Sure come out. The worry who just see the lang of bull like devil. Now Tama Peroma Piamala and lang of bull like devil. Tajamu, the worry who just see the use of you. Yes, of you, Elus Sosuajare. Erom, yes, of you. Palne Piambiro, don't be unknown, no solusi. Naga Nagurungre at the Rawama Siu Lupiotarade. Shonen Name Si the Lupiotarade. Now the coot don't be another. Naha Nakuwe Si the Lupiota, Paro, Tokane, Tokani Rota. Eva Pia don't be a more. Bobby, no, Bobby Saha, Itarahisa,
ဒုက္ခစေဝပညာပေမိဒုက္ခသစ္စာနိရောဓတရားဆိုတာငါအစရပြောမပြောခဲ့ဘူးတဲ့မပြောခဲ့သေးတဲ့ကြောင့်တရားတွေပျက်စီးအောင်လုပ်တယ်ဆိုတာငါ့ကိုဆောဆောလို့မရဘူးပေါ့အစရတဲ့ကတရားဆိုတာမရှိဘူးယုံနာမရှိတယ်အော်မြတ်စွာဘုရားသုံးတဲ့စကားလုံးဆိုရင်တကယ်ရှိတာဒုက္ခနဲ့ဒုက္ခနိရောဓနှစ်ခုပဲရှိတယ်ဒုက္ခအဆုံးသတ်သွားတာပဲဖြစ်တယ်တရားသိတာမဟုတ်ဘူးအဲ့လိုတုံ့ပြန်နေမြတ်စွာ အဲ့လိုတုံ့ပြန်တော့ဒီယန္နာပုဂ္ဂိုလ်တစ်ပါးအနေနဲ့ပုဂ္ဂိုလ်ရှိတယ်လို့ယူဆတဲ့ပုဂ္ဂိုလ်အနေနဲ့ကတော့ဟာဘယ်တော့မှပြန်မလာတဲ့မပြန်တဲ့လမ်းကိုပို့လိုက်ပြီလို့ပြောကြမှာပဲဒါထုံးစံပဲမပြန်တဲ့လမ်းပို့လိုက်ပြီဆိုတော့တရားရီနောက်ဆုံးမှအဆုံးသတ်သွားတဲ့ဘယ်တော့မှပြန်မလာရတဲ့လမ်းကိုယဟန်ကောတမဘုရားပို့လိုက်တာပဲလို့တို့ဆွဆွဲမှာပဲမြတ်စွာဘုရားမဟုတ်ဘူးငါ
นั่นเลยพวกเราแค่กองแค่เลยไม่ใช่เนาะแต่ยังไม่มีสับยาต้องเปลี่ยนนะงาสักเรียบเยอะแค่ไหนเนี่ยยังน้องอายุคุยอยู่ทุกข์ได้สิทุกข์นี้เราได้สิทุกข์เสียจะหัวเราะอะไรไหมทุกข์ทุกข์นี้เราได้ทุกข์ตมุรีอะทุกข์นี้เราได้กับนิบิดิสั่งเลยแบบว่าหัวเราะเลยเออตอนนี้ยังมาเด็กเกิดสิ่งนี้ได้ทุกข์เนี่ยทุกข์นี้เราได้ไม่ใช่เนาะทุกข์สิ่งนี้ได้ ทุกข์สิ่งนี้จะเจ้าเจ้าตัวมุริยาลูกขอรับเลยทุกข์นี้รอดาสวาสีนี่เลยตัวเองสิ่งเจ้าเจ้าแม้กระทั่งสาสุบิขอรับเอ้อจู่ๆพี่เอามาสิทุกข์นี้ทุกข์นี้รอดานักคุเบสิบทุกข์สวาสีเลยทุกข์นี้รอดาสวาสีเลยอะคุงาก็เดียห์ฮอบีเดียห์เจมบีโรที่ปกุฮาเปียอุดาราลุปกุสระงาเบียวกู ตัวหาเจ้าข้าชั่วสงสารเลยลูกไม่เปล่าเลยเช่นนี้ละก็เจ้าข้าชั่วสงสารเจ้าข้าดีรอดาไอ้รองงาหูตระวารีแบบยังหลังหูปูเลยลูกงาหูเปล่าเสียจำสิบูเลยพาวเดอร์รู้สึกตระวารีสั่งเลยสิ่งกูสิบูงาตีมาไม่ปิวลูกเปล่าเอลูกเจ้าเปล่าเนี่ยยังสั่งยาเนาะเอริยันเนี่ยเป็นเด็กวิโรมยังสั่งยาเชื่อหนึ่งกูสิ่งนี้ตัวเรา ชินเจ็บผู้เดียวป่าหอรุ่งส่งที่รู้ยศวิญญาณถูกใครสุนทรภูโหเรกามาอันนี้ไม่จริงเลยเนี่ยปกุเรียเสียจ้าเสียงกอร์มาฮารีดูมีตรงงงลูกนี่ได้ไหมตระวารีตรงงงลูกได้ไหมเสียจ้าเอริลูเสียเรกามาเลยงาดูรูปมาตัวดัชรามสีบาบูร์ไม่สีบูร์ เอ็ดเดชัวเลยตัวเจ้าวิโรงาอุจินาวิโรปูโซจาร์เร่จินนาจาร์เรสอันนี้ลูกปูโซจาร์ที่ด้วยจังเลยงามจินนาวันดาราสวามสิบูเร่เซโรเลสิมโซวูเนาะชิมวายเลยวามดาวุลุสโลเร่สิทธิ์ดีเนี่ยมูบิอร์นะดูเรียจาร์เซย์จะมีโอกาสจาร์เร่ชิมวันลุจินสิกาจะมีโอกาสจาร์เอ็ดเดตงโลมูลุคอร์เร่ เมื่อสอบยางาเซเลเวโดนามชิฟูเรงาโกเตยูตตีเนชิมาเนงาวามดาวูเรแต่เพียงวามดาวูสระปับเชลเลลุสุรุษิงาเยนงเรียตีบิดาเรที่ขณะงาว่ากูงาฮะที่เจ้าหนี้จังพิทาสุราวขณะงาว่ากูงาเป็นชาติบิดาเบเรนกุรุงาขณะเวลุตุมยาริกางาโกวิโรปูโซจาระคามา อ๋องาตีทาร์เรขันนาโกเวตุรูปูโซจาราลุยศวิญญาณุงาขันนาลุมาเบียวเตียร์มาโกเวเดปูโซจาราลุสิเทมาติลุเวตบอทาร์เรงาเยนงาตีทาร์เรได้สุลุรังะยศวิญญาณุทิลุเรียงาโกปูโซจาราลุงาฮาเลตุรูปูโซราดิเลขันยาเรลุทิเซเทมาไม่ชิกุมชิวงาสุราตุยกุมดุยโร ขณะเวชีเดขณะกาเวต้องสอนเนี่ยน่าสอนไม่ใช่หรอกเพียวไรพี่เอรินลูกยศวิญญาณต้องยังมูพอบยาเอร่าปีเรียกข้าจะรอยศวิญญาณอาศัยหอรู้สอดีไปใช้มูเนี่ยปฏิบิดอมันมีเรื่องว่าสับปีรอบยาน
ကိုခန္ဓာကိုအပေါ်မှာတွေ့တာကြသလိုပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့လေတွေ့တာကြတယ်အဲ့ဒါကိုမြတ်စွာဘုရားယန္တတုမကံတံပစေထတံဝောပိနဟိတာယဒုက္ခယထိကရတံဟိတာယဒုက္ခယဘွေတတိမင်းတို့အပိုင်မဟုတ်တဲ့ခန္ဓာငါးပါးကိုစွန့်လိုက်ကြအဲ့ဒီစွန့်ခြင်းဟာမင်းတို့အတွက် ချမ်းသာဒုက္ခရဖို့ဖြစ်တယ်အဲ့တော့ကိုယ်ဟာမဟုတ်တာစွန့်ထားလိုက်ကြလက်လွတ်ထားလိုက်ကြအဲ့တော့စွန့်ဆိုတာရုပ်ခန္ဓာကြီးကိုစွန့်ပြရမှာလားလို့ဆိုအဲ့ဒါပြောတာမဟုတ်တွေ့တာမနေနဲ့လို့ပြောတာတဏှာကိုစွန့်ခိုင်းတာပေါ့တဏှာကိုစွန့်ခိုင်းလိုက်တာရှုပ်ဝိရဏသိညာသင်္ခါရဝိညာဉ်ဆိုတဲ့ဘဝအပေါ်မှာတွေ့မနေနဲ့တဲ့ကိုယ်ဟာမဟုတ်တည်တဲ့ကြောင့်လွတ်ထားလိုက်ကြဆို
ဟုတ်ဘူးဆိုတာဘာကိုပြောတာတော့ရုပ်ဝေဒနာတင်ညာသင်္ခါရကိုပြောတာတဲ့ဆိုပြီးတော့ဥပမာပေးတယ်စေတဝန်ကြောင်းမှာရှိတယ်စေတဝန်စေတမင်းသားရဲ့ဥယင်တော်ကြီးထဲမှာပေါက်နေတယ်မြက်တွေတစ်ပင်တွေကိုဘယ်လိုသဘောထားလဲအဲ့ဒီမြက်တွေတစ်ပင်တွေနှုတ်တယ်ခုတ်တယ်ဆိုလို့ရှင်ငါ့ကိုနှုတ်တယ်ငါ့ကိုခံခုတ်တယ်လို့မင်းတို့ခံစားရလားဆိုမခံစားရပါဘူးအဲ့တိုင်းပဲမှတ်ထားလေ ချုပ်တည်နန္ဒီဝေဒနာတွေဆိုတာမင်းတို့နဲ့ဘာမှလည်းမဆိုင်ဘူးတဲ့သူတဘာဝတိုင်းသူဖြစ်နေတာအဲ့ဒီမင်းတို့တဏ္ဍမဖြစ်တဲ့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေဟာစေရာဥယျာဉ်ကြီးထဲမှာပေါက်တဲ့မြက်တွေတစ်ပင်တွေနဲ့တူတူပဲလို့ဆိုပြီးတော့မြတ်စွာဘုရားဥပမာပေးတာအဲ့ဒီဟာလို့သဘောထားနိုင်ရမယ်လို့ဆိုလိုတယ်ပေါ့နော်အဲ့ဒါကိုဆက်ပြီးတော့မြတ်စွာဘုရားဟောလိုက်တယ်အ
ဒီတရားကိုမရတတ်မို့တလုံးအစင်မြင့်တဲ့တရားစိမ့်မှန်တဲ့တရားကိုတဲ့ပေါ်ပေါ်လွင်လွင်ထင်ထင်ရှားရှားငါဟောတာအဲ့ဒီတရားမှာတဲ့အပြည့်နာစာဆိုတာတစ်ခုမှမရှိဘူးစိမ့်နာပြီးလို့ဒီကောဆိုတဲ့စကားလုံးလေးကိုသုံးတယ်စိမ့်နာပြီးတော့ဒီကောဟိုအပြည့်ပြောစရာမှာတစ်ခုမှမရှိဘူးအမှိုက်တရားတစ်ခုမှမပါဘူးအနှစ်တည်းယူရင်ငါဟောတယ်လို့ဆိုလိုတယ်ပေါ့အဲ့ဒီလိုတရားတော်မှာဟောလိုက်တဲ့အခ
ချောင်မျိုးကိုဆက်ဟောတယ်။တရားကိုတည်တဲ့ပုဂ္ဂိုလ်ဟာငါဟောထားတဲ့တရားအတိုင်းလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တွေဟာတဲ့နံပါတ်1အဆင့်မြင့်ဆုံးကဘာလို့ဆိုရင်ခိနာတော်ဟာအတော်ကုန်ပြီတဲ့ပုဂ္ဂိုလ်ဟူတိတာဝန္တာညာတော်ချင်းကိုကျင့်သုံးပြီးတဲ့ပုဂ္ဂိုလ်ကတ္တကရဏိယလုပ်တဲ့နဲ့လုပ်တဲ့ကိုလုပ်ပြီးတာပုဂ္ဂိုလ်အောဟိတာပါရ ဝန်တော်မိုးရေကိုချပြတဲ့ပုဂ္ဂိုလ်နှုတ်ပတ်တာတထထချင်းစင်တိုင်းချင်းလာလို့နောက်ဆုံးအရဟတ္တဖို့ဆိုတဲ့အကျိုးရရှိသွားတဲ့ပုဂ္ဂိုလ်ပရိခိဏဘဝတန်ရောစနာဘဝတန်ရောစဉ်ကုန်ပြီးတဲ့ပုဂ္ဂိုလ်တမတ္တညာဝိမုတ်တာကောင်းစွာတည်ပြီးတော့ခိရိတာကနေစိတ်လွတ်မြောက်သွားတဲ့ပုဂ္ဂိုလ်ဒါယဟန္တာပုဂ္ဂိုလ်ထပ်ပြီးတော့ဒီနည်းနဲ့တရားဖော်တာဗျာအဲ့တော့ဒီတရားကိုခုနကလို့
ဒီယဟနာပုဂ္ဂိုလ်အတွက်တော့တန်တရားဆိုတာမရှိတော့ဘူးလို့ငါပြညာတယ်။သူ့မှာနောက်ထပ်တန်တရားဆိုတာမရှိဘူးယဟနာပုဂ္ဂိုလ်။နောက်တစ်ခါအဲ့ဒီယဟနာပုဂ္ဂိုလ်မဖြစ်ဘူးတချို့ပုဂ္ဂိုလ်တွေကြတော့ဩရမဂိယတန်ဆင်၅ပါးလို့ခေါ်တဲ့ကာမရာဂဟာတော့ကာမဂုဏ်နဲ့ပတ်သက်တဲ့တဏှာဖြာပါရဆိုတဲ့ဒေါသ သီလပဒပရမတ္တဆိုတဲ့အကျင့်နဲ့ပတ်သက်တဲ့အမှားရွဲ့နဲ့အမြင်ဝိသိကိစ္စနော်ကာမရာဂပြပါရနော်ကာမရာဂပြပါရတက္ကယထိဋ္ဌိဝိသိကိစ္စသီလပဒပရမတ္တအဲ့ဒီခိနိတာတွေကိုဖယ်ရှားပြီးတော့တဲ့ပုဂ္ဂိုလ်ကြတော့ဩပပတ္တိက သေးတော့ရင်မြမဖြစ်မယ်ဖြစ်ပြီးရင်အဲ့ဒီဘုံကနောက်ပြန်မလာတဲ့ပုဂ္ဂိုလ်အနာဂတ်ဖြစ်မယ်လို့သူတို့ဟောတယ်အဲ့ဒီအဆင့်ကအနာဂတ်ဖြစ်တဲ့အဆင့်နောက်တစ်ခါအဲ့ဒီတဲ့တဆင့်နေသွားတဲ့ပုဂ္ဂိုလ်တွေကြတော့တန်ရောစဉ်၃ပါးကိုတန်ရောစဉ်၃ပါးဆိုတာတက္ကယတိဋ္ဌိဝိသိကိစ္စသီလဝတ္တပရမတ္တအဲ့ဒီတန်ရောစဉ်၃ပါးကိုပယ်ပြီးတော့
Raga Roda Moha, Chioba on Chine Bugu Jaro, Tagaragam Chime, Lupigo, the Chime Labido Boa Sondame. No, don't, not a car, Liu Miao Jaro. Niosin, don't you, Pede. Tagaya Deti, Wishigesa, Tilavada Brahmada, sorry, Niosin, don't you, Pede. Eri Boguria or Todaban Locore. Peroma, Bengayu, Majaro, Wu, Mephoneva Yabo, the Deja Dabi. Eri Bogua, number Lee. Number Najaro. Eri Todaban Negabe. Dama Dutari, net, Tada Dutari. Eri number Nama. Dhamma nudari poku ne tada nudari poku. Dhamma nudari poku sura. Todavan pipu chine kama. Pinyaga dikapit. Adi pinyaga usau ne biro. Adi pinyaga ne biro. Ariya meko posang dware. Eri Bogogo, Tama Nudari do Core, Tiniama, Tama Nudara, Tama Sura Pinya Uwe Piora Tiniama. Show you Diao Pioramu, Tama Ya Pinya. Thought of when people chine kama, Pinyaga Uson. No. We better not Pinya, Pinyagani Uson Biro, Eri Pinya ye Uson Mune. Thought of what he may go yet. Everybody may go ya be the poor yare, Kajara, every bogo mugu, they take but that bogo look for it. Tama nudari bogoa, thought of Amshadai, they take but that. Tama nudari surek, Jajara, make a tam bogo be coward. Thought everybody make a tam. No, messy, a cannot leave it. A kaitan leading court had in Nameda. Tama nudari, sir. Oh, Tama nudari, they beg. Yana nudari do matam. Adinyanga usong dware, todavan pipote. Nodega danta nudari so. Shonchi muga usong dware boku. Eri boku jara todavan pion chine kaliva. Taraga usong dware dua. Shonchi muga usong dabido todavan. Todavati metja dware. Puyo dware kajaro. Tu danta wimoda boku. Tara neve lumia dore boku lutu kore. Madu, Eddie David, Ule, Mount Nalebu, Lurebo. Tada Nudari, the Chojara, Tada Nudari, Tradi Ali, Shira Neve, thought of Amps de Lupioram Ho, Elupioram Ho. No? Tadaga Usong Dore, Usong Nelupiora, Tradi Hashi, Umbioram Ho. Diviva than a Yangu, Tadani Usong Dore, Solurebo, Janinani, Gumbarabe. Tara usong dare. Dhamma nudari jaro adinyanga usong dare. Ta me pite kai kili u yi nyo miro pyo re saka. Puyo dare ka jaro alu sulu rambo. Pinya usong dare buku jaro todavan pin teti pata todavan lu kore. Tada nudari ne pibiro meja dare buku wa tada nudari lu kodoleve puyo dare ka tada wimuta todavan lu kore. Dadavan chido dadavan. To eri ta number ngama popiare ti miasavia hotare diaro ma chijan joko atolu ti sen yaudare pogo. Now so number chaujara miasavia pa horum. Chidam me yi tata matam pi mamata tavi ti teka praena. E bedu webshipi ngapo ma yonchi muli yanu muli. Chicken me no moody, genio lisa moody, Gamboma, she desway, Aloha, gone the goody boy, yaw jamme. Tallinet sold that tara, no? Gamboma, yonchi mudra dia, chicken me no moosali, she da neve, eri boguri ha. The capra na, nabi on my day. Erao, tagara siagaro pap, no sway. Eri miasa via boma, the tam matta.
ရှင်ချင်းမှုတသက်ရှိတယ်ဆိုတာတဲ့တခြားပြောတာမဟုတ်ပါဘူးတဲ့ဝိပဿနာတရားအားထုတ်လာလို့တရားမြင်တဲ့အခါမှာဘုရားကိုပူကြည့်ညိုတယ်နော်တရားထုတ်တဲ့ကတရားသိလာတဲ့အခါဘုရားကိုပူကြည့်ညိုတယ်အဲ့ဒီကြည့်ညိုမှုဆိုလိုတယ်လို့ဆိုသူကဝိပဿနာတရားအားထုတ်တဲ့ပုဂ္ဂိုလ်တတ္တမတ္တပိမမတ္တလို့ယူတယ်ဝိပဿနာအမထုတ်တဲ့ပုဂ္ဂိုလ်မပါဘူးအဲ့ထဲမှာ ဒါမှဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားကိုယုံကြည်ကြတယ်ချင်နာကြတယ်အဲ့ဒီပုဂ္ဂိုလ်မျိုးကိုရည်စူးတယ်တဲ့ရှင်းဆရာတော်တွေကဒီမြတ်စွာဘုရားပေါ်မှာယုံကြည်မှုဆုံးဖြတ်မှုရှိတဲ့ဝိပဿနာတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေပဲပုဂ္ဂိုလ်တွေကိုပဲဆူလတ်တော်တတ်ပံလို့ခေါ်ပါတယ်ဒါဝိသုဒ္ဓိမဂ်ကပြောတဲ့ဆူလတ်တော်တတ်ပံမဟုတ်ဘူးတရားနော်အခုပြောတဲ
Nyata perinya ya. Siunang uti de, siunang ya cawdia uti de. Nama rupa perisiranya ne, pisya perika nya. Dinya naku ya lu sin sulat doda bang lu pioran. Era ne do tu cawa u tebe cara. No, gua tera dia atau de buku lu. Tawa wadia ri uti wiro mya sobia boma cinyo muri si de buku lu. Era ne datate jau si se aroriga di buku lewe sulat doda bang lu tiru tama de. Ero alagadu bama taudanga mya sobia ga. Nga boma siunchi mu mya lu mu. Tanda si ni de buku ri mana mya. Nabi itu yau jamah pide sura di sekarang ini, di tahun dahulu somda tarap separe. Dia cekin terus emri tak bau nu. Allah kadu bermat tahun dahma. Hojare celle dia. Cekan di ragaro. Luemare yusade ya. Tu luemare yusade ya ha. Pada ni ne piama on. Luya me sura dego. Bibi songsong ya sabya hobi. Nau semua di wibadan hanya cincin yang cembiro, bapak ni bang ya tu alusi. Tapi luar mahu di kono, cuci doa le sura tebenne, di tau dangu. Sen rita ye, itu luar mahu cembiro biro, haja semua gara, siapa le? Haja semua le tau dang lara time. Ya sabya ye semua dia rogu, lainnya cendomu. Terpiaun di dalam langha di langyau mempunyai sura tisi nalebi kurang juza atau nanya bahasa gondri. Siapa yang simpaya? Paya rui doro di. Dhamma adinya, yashima dhali, neban chandhaku, miyama bhyu naibhadoja. Dhamma adinya, yashidhiya, siddhanya liye, dhamma dhabin, siyin jimpa, bhyulu jayui, avadadana. Dhamma dana, daya lurogo, beluja bagoi, daya domyako, yudilimya swa, mama dada, ayuntaliye, najaja bagoi, daya domyako, tadaba utu, suzurupin. Uzoja bhagohi, yaniyaku, ato bhiro jayato, ikamu, ikudu suzudi, nevan chandai, jaun thaupan, pshibha zedari, ikamu I, phobha gago, Mi-e-pa, Po-e-pa, Se-a-da-ma-ma-sa-ve, Kva-du-kva-da, Du-na-bhyam-ma, Dandava-mya-du-a,
ကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း အာရော